ငါတွေ့မြန်လဲမိကိုတွေ့လေးပဲလေးတာခံရတဲ့ဆောင်းစားခဲ့ရရဲ့မယံတွေဘောပြတ်သွားမြင်းကျအပေါ်ကနေတွေ့ကုန်မိအိတ်လုံးငါဘောပြတန်ရတွေကိုကြည်နေသလား ကိုခန္ဓာချွေမှာကိုစောမင်းသာတော့ကြံရင်ကျွန်သွားမှာရေခန္ဓာကိုတော့တော့မြင့်ချငါရဲ့ချစ်ပေမှာလဲမျောလင်းခြင်းရဲ့တတိပလောလုံးသားငယ်ကတည်းချစ်စီကွာဝေလွင်ပြင်းကိုဖြတ်ကျော်လာသူလေးမြင်လေအိမ်ထဲကျွမ်းသာ ကာရွှေကိုပွင့်ထားတယ်အချင်းမှန်ဘုတ်ကိုညီညူရင်ထိုင်ကုန်ပေါ်ထိုင်နေစလာပါတငယ်ချင်းခန်းစားချက်လေးများပုံကုန်ခန်းနိုင်ရင်ရင်းတဲ့နဲ့ချမ်းချင်းကြဒီအန်တဲ့ကအပြင်းမထွက်လို့ဘူး ကိုခန္ဓာကျွေးမှာကိုစောမင်းသာတော့ကြံရင်ကျွန်သွားမှာရင်ကုန်မှန်ကိုတော့တော့မြင့်ချငါရဲ့ချစ်ပေမှာလဲအုံမြော်လေးရဲ့တတိပလောနှလုံးသားခက်ခက်ချစ်ချစီကွာဝေလွင်ပြင်းကိုဖြတ်ပြော်လာသူလေးမြင်လေအိမ်ထဲကျွမ်း ကိုခန္ဓာကျွေးမှာကိုစောမင်းသာတော့ကြံရင်ကျွမ်းသွားမှာရင်ကုန်မှန်ကိုတော့